ဟုတ်ကဲ့မင်္ဂလာပါကျွန်တော်အခုပြောပြမှာတော့ less coin လေးတွေကိုဘယ်လိုထုတ်ရမလဲဆိုတော့ပြောပြမှာဖြစ်ပါတယ်ကျွန်တော်အကောင့်ကတော့ ETH ပြောင်းမိတာပါညီတော် less ကနေပြီးတော့ကျွန်တော်တို့ထုတ်မယ်ဆိုရင် ETH ကိုညီတော်ပြောင်းလိုက်ရပါတယ်ပြောင်းမိတာပါ 0.0266 လောက်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ထုတ်နိုင်တာကအနည်းဆုံးထုတ်နိုင်တာ 0.05 ကျမှထုတ်လို့ရမှာပါအဲကြောင့်ကျွန်တော်ညီတော် deposit ကိုညီတော်တင်ပါမယ်ဒီမှာ deposit address ကို copy လုပ်ထားလိုက်ပါမယ်ကျွန်တော်အရင်ဆုံး coin base account ကိုအရင်ဆုံးဝင်လိုက်ပါမယ်ကျွန်တော်ရဲ့2 step ခံတာလို့ပါအဲ့ဒါ you are noticing now the step ဒါကတော့ကျွန်တော်တို့ device ကိုကျွန်တော် confirm လုပ်ခိုင်းတာပါဒီ email ကိုဖြင့်အကောင့်ကိုသွားလိုက်ပါ deposit တင်မှု ETH formula ကနေလည်းကျွန်တော်အရင်ဆုံး sense လုပ်လိုက်ပါတော့ဒီမှာလိုနေတာဘယ်လောက်လဲဆို 0.025 လောက်လိုတာပေါ့နော် 0.025ခဏပါ paste လုပ်လိုက်ပါဒီလောက်လို့တာပေါ့နော်ဒီတော့ minor fee အဲ့လောက်ကြမယ်ဒီတော့ရောက်ပါမယ်ပေါ့နော် confirm လုပ်လိုက်ပါဆိုကျွန်တော်တို့ပို့လိုက်ပါပြီ။ဒါပေမဲ့နည်းနည်းတော့စောင့်ရတတ်ပါတယ်တခါလေး။ကြာပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒါမျိုးဆိုရင်တော့เนาะရောက်သွားပြီပေါ့เนาะခဏကပို့လိုက်တဲ့ဟာဒီဒီဘက်ကိုရောက်လာပါပြီ။အဲဒါဆိုကျွန်တော်တို့ပြန်ထုတ်ပါမယ်။ဒီရက ETH ကိုကျွန်တော် coin base တွေကိုပြန်ရွှေ့မယ်။အဲဒါညော coin base က receipt လက်ခံတဲ့နေရာမှာလက်ခံတဲ့ address ကိုကျွန်တော်တို့copy ခုတိုင်းပါရေနော်ဒီကကြရင်ဒီက ETH ကနေ withdraw နေတိုင်းပါခဏက address ကိုဒီနားမှာ paste လုပ်လိုက်ပါဒီအားလေးကိုထုတ်ပါပါတဲ့ copy ပါဒီမှာကျွန်တော်တို့သူ့ရဲ့ fees ကတော်တော်များပါတယ် 0.01 ပါ0.01 ETH ပါတော်တော်လေးများပါတယ်ဒါပေမဲ့ထိုးရမှာပါနော်ထိုးနေပါ fees ကတော်တော်ကျော်လောက်ကြာပါတယ်ရှားမှာကျွန်တော်တို့ဒီလောက်ပဲရမှာပါစုစုပေါင်းတူတယ်ပေါ့ဟိုဆက်ဆက်ဖြစ်သွားပါပြီကျေးဇူးတင်ပါတယ်